မင်္ဂလာပါခင်ဗျာမိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူတာဖြစ်မျှဝေပေးချင်တာကတော့ကားရဲ့ brake စနစ်ရဲ့ကားရဲ့ brake စနစ်မှာအသုံးပြုတဲ့ jet brake pad အကြောင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတာဖြစ်မျှဝေပေးချင်တာဖြစ်ပါတယ်ပထမအဆုံးအနေနဲ့ကားရဲ့ brake စနစ်အကြောင်းလေးကိုဘုသူတာဖြစ်မျှဝေပေးချင်ပါတယ်ကားရဲ့ brake စနစ်ကတော့အခြေခံအားဖြင့် hydraulic စနစ်ကိုအသုံးပြုကြတာပဲဖြစ်ပါတယ် hydraulic စနစ်မှာဆိုရင်တော့ brake စီကိုအသုံးပြုကြတာဖြစ်ပါတယ်ကားရဲ့ brake စနစ်မှာဆိုရင် disc brake စနစ်ရဲ့ drum brake စနစ်ရဲ့ဆိုပြီးတော့ရှိပါတယ်များသောအားဖြင့်ကားရဲ့ရှေ့ brake စနစ်က disc brake စနစ်ကိုအသုံးပြုကြပြီးတော့ကားရဲ့နောက် brake စနစ်ကတော့ drum brake စနစ်ကိုအသုံးပြုကြတာပဲဖြစ်ပါတယ်ဒါကတော့ brake ရဲ့ booster ဖြစ်ပါတယ်ဒါကတော့ brake ရဲ့ master cylinder ဖြစ်ပါတယ်အဲဒီကနေပြီးတော့မှ brake line အသီးသီးကခွဲသွားမယ်ခွဲသွားပြီးတော့မှ brake line အသီးသီးကကားရဲ့ရှေ့ brake နဲ့နောက် brake ကိုပို့ပေးတာပဲဖြစ်ပါတယ်ကားရဲ့ brake ကိုနင်းလိုက်တဲ့အခါမှာ brake စီကဖိအားနဲ့ brake pin စင်အသီးသီးကိုရောက်တဲ့အဲဒီကနေပြီးတော့မှ brake pad တွေ brake shoe တွေကနေပြီးတော့မှကားဘီနဲ့အတူလဲပတ်နေတဲ့ brake rotor တွေ brake drum တွေကိုဖမ်းပြီးတော့ brake ကိုမိစေတာဖြစ်ပါတယ်ဒါကတော့ကားရဲ့ brake စနစ်မှာအသုံးပြုတဲ့ disc brake စနစ်ရဲ့ drum brake စနစ်ရဲ့ပဲဖြစ်ပါတယ်များသောအားဖြင့်ကတော့ကားရဲ့ရှေ့ brake စနစ်က disc brake စနစ်ကိုအသုံးပြုပြီးတော့ကားရဲ့နောက် brake မှာကတော့ drum brake စနစ်ကိုအသုံးပြုကြတာဖြစ်ပါတယ်ကားရဲ့ brake စနစ်မှာဆိုလို့ရှိရင်ပုံမှန် maintenance လုပ်ရမယ့်အစိတ်ပိုင်းတွေရှိပါတယ်အခြေခံအားဖြင့်ကတော့ကားရဲ့ brake စီကားရဲ့ brake pad ကားရဲ့ brake shoe နဲ့ကားရဲ့ brake pin စင်စီးတို့ပဲဖြစ်ပါတယ် brake စီကလည်းပုံမှန်လဲလှယ်ပေးဖို့လိုအပ်တာဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်တော့ကားရဲ့ brake စီတွေကကီလို4000သို့မဟုတ်နှစ်နှစ်တစ်ကြိမ်ပုံမှန်လဲလှယ်ပေးဖို့လိုအပ်တာဖြစ်ပါတယ်ချို့တွေကတော့ brake စီကိုလဲစရာမလိုဘူးလို့ပြောကြပေမဲ့လည်းတကယ်တမ်းကတော့ brake စီကတက်တန်းတစ်ခုကြာသွားတဲ့အခါမှာ brake စီကရေငွေ့တွေကိုစုပ်ယူတယ်အဲဒီအခါမှာ brake စီရဲ့ boiling point လို့ခေါ်တဲ့စူမှတ်ကကျလာလို့ရှိရင်တောင်ကုန်းတောင်တက်ကိုပုံမှန်သွားနေကြကားတွေဆိုရင် brake ကိုမှီးတဲ့အခါမှာbrake ကပူလာပြီးတော့ brake စီစူပွက်ပြီးတော့ brake line ထဲမှာလေခိုတဲ့ပြဿနာတွေဖြစ်ပြီးတော့အလွယ်ခေါ်မယ်ဆိုရင်တော့ brake ပြောက်တယ်ဆိုတဲ့ပြစ်ချက်မျိုးတွေ brake short တဲ့ပြဿနာမျိုးတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ brake စီကိုပုံမှန်စစ်ဆေးလဲလှယ်ပေးဖို့လိုအပ်တာဖြစ်ပါတယ်။ဒုတိယအချက်ကတော့ brake pad ဖြစ်ပါတယ်။ကြာလာတဲ့အခါမှာ brake pad တွေကလည်းပါသွားတယ်။အဲဒီအခါမှာဆိုရင်တော့ brake short တဲ့ပြဿနာ brake မမိတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်။ထို့အတူbrake shoe ကလည်းပုံမှန်ဆိုလို့ရှိရင်တော့စားသွားတာဖြစ်ပါတယ်ဒါကြောင့်မို့ brake pad တွေ brake shoe တွေကိုပုံမှန်စစ်ဆေးလဲလှယ်ပေးဖို့လိုအပ်တာဖြစ်ပါတယ် brake pad တွေ brake shoe တွေမှာကတော့သတ်မှတ်ထားတဲ့အထူရှိပါတယ်သတ်မှတ်ထားတဲ့အထူကိုရောက်သွားတဲ့အခါမှာသတ်မှတ်ထားတဲ့အထူပဲကြံခဲ့တဲ့အခါမှာဆိုလို့ရှိရင်တော့ brake pad တွေ brake shoe တွေကိုလဲလှယ်ပေးဖို့လိုအပ်တာဖြစ်ပါတယ်နံပါတ်၄ချက်ကတော့ brake ရဲ့ piston seal တွေပဲဖြစ်ပါတယ် piston seal တွေကလည်းကြာလာတဲ့အခါမှာမာသွားတယ်သို့မဟုတ်ပေါက်ပြဲကုန်တယ်အဲဒီအခါမှာ brake မမိတဲ့ပြဿနာမျိုးကိုလည်းကြုံတွေ့နေနေတာဖြစ်ပါတယ်ဒါကြောင့်မို့ဒီအချက်၄ချက်ကတော့အဓိကစစ်ဆေးတဲ့အချက်တွေပဲဖြစ်ပါတယ်ကားရဲ့ brake စနစ်က safety စနစ်တစ်ခုဖြစ်တဲ့အတွက်မရှိမဖြစ်လိုအပ်တဲ့စနစ်တစ်ခုဖြစ်ပါတယ်ဒါကြောင့်မို့ကားရဲ့ brake စနစ်ကိုပုံမှန်စစ်ဆေးဖို့လိုအပ်တာဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်တော့6လတစ်ကြိမ်မှာတစ်ခါစစ်ဆေးပေးဖို့လိုအပ်တာဖြစ်ပါတယ် brake စနစ်မှာဆိုရင်တော့အစိတ်ပိုင်းတွေအများကြီးပဲရှိပါတယ်6လတစ်ကြိမ် brake စနစ်ကိုအကုန်လုံး overhaul လုပ်ပြီးတော့စစ်ဆေးပေးတင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ brake pad နဲ့ပတ်သက်ပြီးတော့ဘုသူတာဖြစ်မျှဝေပေးချင်ပါတယ်ဒါကတော့ကားရဲ့ brake စနစ်မှာအသုံးပြုတဲ့ disc brake စနစ်မှာအသုံးပြုတဲ့ brake pad တွေပဲဖြစ်ပါတယ်brake pad တွေရဲ့အထူကတော့ပုံမှန်ဆိုလို့ရှိရင်အသစ်ဆိုရင်တော့12 mili လောက်ထူပါတယ်ချို့ရဲ့ brake pad တွေဆိုရင်တော့10 mili လောက်ထူပါတယ်ဒီအနေထားဆိုလို့ရှိရင်တော့ဒါကအသစ်နီးပါးလောက်ရှိနေတဲ့အနေထားဖြစ်ပါတယ် brake pad ကလည်းသုံးပြတာကြာသွားတဲ့အခါမှာဖြည်းဖြည်းချင်းမျက်နှာပြင်ကစားသွားတယ်အဲဒီအခါမှာ6 mili 5 mili 4 mili အဲ့ဒီအနေထားဆိုလို့ရှိရင်လည်းအသုံးပြုလို့ရပါသေးတယ်ဒါပေမဲ့လဲမယ်ဆိုလို့ရှိရင်လည်းလဲလို့ရတဲ့အနေထားပဲဖြစ်ပါတယ်4 mili လောက်ကျန်တဲ့အနေထားဆိုရင်တော့ဒါက brake pad ကိုလဲမယ်ဆိုလို့ရှိရင်လဲတဲ့အနေထားဖြစ်ပါတယ်တကယ်လို့3 mili 2 mili လောက်ပဲကျန်တယ်ဆိုလို့ရှိရင်တော့ brake pad ကိုချက်ချင်းလဲပေးတဲ့အနေထားဖြစ်ပါတယ်3 mili 2 mili ဆိုတာကတော့တော်တော်လေးပါတဲ့အနေထားဖြစ်ပါတယ်မင်္ဂလာပါခင်ဗျာကြော်ညာလေးတစ်ခုနဲ့မိတ်ဆက်ပေးပါရစေမိတ်ဆွေတို့အနေနဲ့ဒီဗီဒီယိုဖိုင်ကို like share comment လုပ်ပေးအောင်ဖြင့်မိတ်ဆွေတို့ကားရဲ့ရှေ့ brake စနစ်မှာအသုံးပြုတဲ့ brake pad အတွက် jet brake pad တစ်စုံကိုအထူးကန်ဆန်းခွင့်ရရှိမှာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဒီဗီဒီယိုဖိုင်ကို like share comment လေးလုပ်ပြီးတော့ကန်ဆန်းခွင့်အထူးအစီအစဉ်မှာပါဝင်ဖို့မျှော်လင့်ပါတယ်
ကားရဲ့ brake စနစ်မှာဆိုရင်တော့ ABS လို့ခေါ်တဲ့ anti-lock brake system တွေ EBD လို့ခေါ်တဲ့ electronic brake force distribution တွေ BA လို့ခေါ်တဲ့ brake assist တွေဆိုပြီးတော့စနစ်များစွာအသုံးပြုကြတာဖြစ်ပါတယ်ဒါပေမဲ့ကားရဲ့ brake စနစ်မှာအခြေခံလိုအပ်ချက်တွေဖြစ်တဲ့ brake pad တွေ brake shoe တွေမကောင်းဆိုရင်ဘာမှလုပ်လို့ရမှာမဟုတ်ပါဘူးဘလောက်ပဲ model မြင့်တဲ့ကားပဲဖြစ်ဖြစ်ဘလောက်ပဲစနစ်မြင့်တဲ့ကားပဲဖြစ်ဖြစ်အခြေခံလိုအပ်ချက်တွေဖြစ်တဲ့ brake pad တွေ brake shoe တွေ brake seat တွေမကောင်းဆိုလို့ရှိရင်တော့ brake ကကောင်းကောင်းမိမှာမဟုတ်ပါဘူးဒါကြောင့်မို့အခြေခံလိုအပ်တဲ့ brake pad တွေ brake shoe တွေ brake seat တွေကိုပုံမှန်စစ်ဆေးပေးဖို့လိုအပ်တာဖြစ်ပါတယ်ကားရဲ့ brake စနစ်မှာအသုံးပြုတဲ့ brake rotor ကလည်းအရန်ကိုအရေးကြီးတဲ့အစိတ်ပိုင်းတစ်ခုဖြစ်ပါတယ်ခါလေးကြလို့ရှိရင် brake rotor ကမျက်နှာပြင်တွေလိမ်နေတာ brake rotor ရဲ့မျက်နှာပြင်ကမညီတဲ့အခါမှာဆိုရင် brake နင်းလိုက်တဲ့အခါမှာကား steering တုန်ခါတဲ့ပြဿနာမျိုးတွေကိုလည်းကြုံတွေ့နိုင်တာဖြစ်ပါတယ်ဒါကြောင့်မို့ brake rotor တွေကလည်းမျက်နှာပြင်တွေကညီနေဖို့လိုအပ်ပါတယ်တကယ်လို့မိတ်ဆွေတို့အနေနဲ့ brake pad ကိုမလဲဘဲနဲ့အချိန်ကာလကြာကြီးအသုံးပြုမိတယ်ဒါမှမဟုတ်ရင် brake pad ကလည်းလုံးဝမရှိတော့တဲ့အနေအထားမျိုးဆိုလို့ရှိရင် brake rotor ရဲ့မျက်နှာပြင်တွေကဒီလိုပုံစံမျိုးပျက်စီးစေနိုင်တာဖြစ်ပါတယ်brake pad ကိုမလဲပန်းနဲ့အချိန်ကာလကြာကြီးအသုံးပြုမိတဲ့အခါမှာမျက်နှာပြင်ကလုံးဝစားသွားပြီးမျက်နှာပြင်ကလုံးဝမရှိတော့တဲ့အခါမှာ brake rotor ကိုပျက်စီးစေနိုင်တာဖြစ်ပါတယ်ဒီလိုပုံစံမျိုးအနေထားဆိုရင်တော့အန်ဒီရဲ့တော်တော်လေးရှိပါတယ် brake rotor ကလည်းတော်တော်လေးပါနေတယ်နောက်ဆုံးကွဲအပ်သွားပြီးတော့ accident ဖြစ်နိုင်တဲ့အနေအထားအထိရှိပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ brake pad တွေကိုပုံမှန်စစ်ဆေးပေးဖို့လိုအပ်တာဖြစ်ပါတယ်တကယ်လို့ brake pad ကိုမလဲပန်းနဲ့ဒီတိုင်းပဲအသုံးပြုတယ်ဆိုလို့ရှိရင်တော့ brake short တဲ့ပြဿနာတွေ brake rotor ပျက်စီးတဲ့ပြဿနာတွေ steering တုန်ခါတဲ့ပြဿနာတွေ brake နင်းလိုက်တဲ့အခါမှာကားကဘယ်ဆွဲညာဆွဲဆိုတဲ့ပြဿနာမျိုးတွေ brake ညှော်နှံ့ရတဲ့ပြဿနာမျိုးတွေဒါအပြင် brake ရဲ့ဝမ်မင်မီတွေလင်းလာတာတွေဒါအပြင် brake ကအတန်ထွက်လာတဲ့ပြဿနာမျိုးတွေကိုကြုံတွေ့စေနိုင်တာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဒီ brake စနစ်မှာအသုံးပြုတဲ့ brake pad ကိုပုံမှန်စစ်ဆေးလဲလှယ်ပေးဖို့လိုအပ်တာဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာတာဂက်ထားပြီးရှင်းပြပေးခြင်းနဲ့ brake pad နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓအဖြစ်မျှဝေပေးခြင်းပါတယ်။ကားရဲ့ brake စနစ်မှာဆိုရင်တော့ brake pad ကဒီလိုပုံစံမျိုးအသုံးပြုထားတာဖြစ်ပါတယ်။ brake pad တွေကတော့အမျိုးအစားတွေအများကြီးပဲရှိပါတယ်။အခြေခံအားဖြင့်ကတော့ brake pad မှာအသုံးပြုထားတဲ့ material က organic, ceramic နဲ့ metallic ဆိုပြီးတော့ရှိပါတယ်။ဒါပေမဲ့ metallic ကတော့တော်တော်လေးမာတာဖြစ်ပါတယ်။ဒါကြောင့်မို့ semi metallic ကိုတော်တော်များများသုံးကြပါတယ်။ဒီလိုပုံစံမျိုးအမျိုးအစား၃မျိုးရှိတဲ့အနက်က organic ကတော့သူ့ရဲ့ performance ကတော်တော်လေးနည်းပါတယ်သူ့ရဲ့ performance ကတော်တော်လေးကျပါတယ်စုညံမှုကတော့တော်တော်လေးနည်းပါတယ်ဒါအပြင် brake ရဲ့ sponsor မှုတွေအမှုန်ထွက်တာတွေလည်းတော်တော်လေးနည်းတယ်လို့ပြောရမှာဖြစ်ပါတယ် ceramic အမျိုးအစားကတော့သူ့ရဲ့စွမ်းဆောင်ရည်လို့ခေါ်တဲ့ performance ကတော့အလဲလက်တန်းစားထဲမှာပါဝင်ပါတယ်ဒါအပြင် brake ရဲ့စုညံမှုကလည်းတော်တော်လေးနည်းတာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ပွန်စားမှုတွေနဲ့အမှုန်ထွက်တာကလည်းတော်တော်လေးနေတာဖြစ်ပါတယ်။ metallic အမျိုးအစားကတော့သူ့ရဲ့စွမ်းဆောင်ရည်ကတော့တော်တော်လေးမြင့်ပါတယ်။အတန်ထွက်မှုကလည်းတော်တော်လေးမြင့်ပါတယ်။ဒါအပြင်သူ့ရဲ့ပွန်စားမှုတွေအမှုန်ထွက်တာကလည်းတော်တော်လေးထွက်တာဖြစ်ပါတယ်။ metallic အမျိုးအစားကတော့များသောအားဖြင့် high speed ကားတွေမှာအသုံးပြုကြတာဖြစ်ပါတယ်။ ceramic အမျိုးအစားကတော့ပုံမှန်ကားတွေမှာဆိုလို့ရှိရင်တော့အများဆုံးအသုံးပြုကြတာဖြစ်ပါတယ်။မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာတာဂက်ထားပြီးရှင်းပြပေးခြင်းနဲ့ brake pad တစ်ခုကတော့ jet brake pad ဖြစ်ပါတယ်။ brake pad အမျိုးအစားတွေကတော့အများကြီးပဲရှိပါတယ်။အဲ့ဒီထဲကမှကျွန်တော်တို့အသုံးပြုခဲ့တဲ့ brake pad အမျိုးအစားတစ်ခုဖြစ်တဲ့ jet brake pad ကလည်းတော်တော်လေးအမျိုးအစားကောင်းတဲ့ထဲမှာပါဝင်တာဖြစ်ပါတယ်။ brake pad မှာဆိုလို့ရှိရင်တော့တစုံစား၄ချက်ပါဝင်တာဖြစ်ပါတယ်။ကားရဲ့ shifting စနစ်အတွက်ဆိုလို့ရှိရင်လည်းတစ်ဖက်ကို2ချမ်းစီနဲ့ဒီလိုပုံစံမျိုးပါဝင်တာဖြစ်ပါတယ်။ jet brake pad မှာဆိုလို့ရှိရင်သူ့ရဲ့အထူက10မီလီလောက်ထူပါတယ်ဒါအပြင်သူ့မှာဆိုရင်တော့ wear indicator လို့ခေါ်တဲ့ဒီလိုပုံစံလေးပါဝင်တာဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်တော့ brake pad ဒီမှာဆိုရင်စားလာတဲ့အခါမှာလုံးဝကုန်သွားတာကိုမသိဘူးဆိုရင်မိတ်ဆွေတို့ကိုအထက်မှာရှင်းပြခဲ့သလိုပဲ brake rotor ကလုံးဝပျက်စီးနိုင်တယ်ဒါအပြင် brake ကလုံးဝရှော့သွားတဲ့အဆင့်ထိဖြစ်နိုင်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ brake pad မှာဆိုလို့ရှိရင် wear indicator ပါဝင်တဲ့ brake pad ကမိတ်ဆွေတို့အတွက်တော်တော်လေးအဆင်ပြေတာဖြစ်ပါတယ်တကယ်လို့ brake pad ကသတ်မှတ်ထားတဲ့အထူပဲကျန်တော့တယ်ဆိုလို့ရှိရင်ဒီမှာရှိနေတဲ့ wear indicator လေးက brake rotor ရဲ့မျက်နှာပြင်နဲ့ထိမယ် brake rotor ရဲ့မျက်နှာပြင်နဲ့ထိပြီးတော့အတန်ထွက်လာပြီဆိုလို့ရှိရင်တော့ဒါက brake pad ကိုလဲရမယ်ဆိုတာကကားမောင်းသူအနေနဲ့သိတင်တာဖြစ်ပါတယ်ဒီလိုပုံစံမျိုး wear indicator ပါဝင်တာဖြစ်တဲ့အတွက် brake pad ကဘယ်တော့မှလဲရမလဲဆိုတာကိုအလွယ်တကူသိရှိနိုင်တာဖြစ်ပါတယ်ဒါကလည်း jet brake pad မှာပါဝင်တာဖြစ်ပါတယ်ချို့ရဲ့ brake pad တွေမှာဆိုလို့ရှိရင်လည်းဒီလိုပုံစံမျိုး wear indicator လေးတွေပါဝင်တာဖြစ်ပါတယ်
ဒါအပြင်စူညံမှုကလည်းတော်တော်လေးနေတာဖြစ်ပါတယ်ဘရိတ်မီအားလည်းတော်တော်လေးကောင်းပါတယ်ဒါအပြင်ဘရိတ်ဘက်ကဘရိတ်နေတဲ့ပုံမူတည်ပြီးတော့ထွက်လာတဲ့အပူတွေကိုလည်းတက်နိုင်တဲ့များကာကွယ်ပေးထားတာဖြစ်တဲ့အတွက်ကိုဘရိတ်စီစုပတ်မှုကလည်းနည်းစီတာဖြစ်ပါတယ်ဒါအပြင်ဂျက်ဘရိတ်ဘက်မှာဆိုလို့ရှိရင်ဘရိတ်ဘက်ရှင်းတွေပါဝင်ပါတယ်ဘရိတ်ဘက်ရှင်းတွေကလည်းဘရိတ်ရဲ့စူညံတန်ကိုတက်နိုင်တဲ့များရှော့ချပေးတဲ့ပစ္စည်းတွေဖြစ်ပါတယ်ဒီဘရိတ်ဘက်မျိုးစားဆိုလို့ရှိရင်ဈေးနှုန်းကလည်းအသင့်တင်ဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့အသုံးပြုရတာလည်းအဆင်ပြေနိုင်တယ်ကုန်ကျစရိတ်လည်းသက်သာနိုင်ပါတယ်ဒါအပြင်ကားပစ္စည်းဆိုင်တွေမှာဆိုလို့ရှိရင်လည်းဒီဘရိတ်ဘက်အမျိုးအစားကိုမိတ်ဆွေတို့အနေနဲ့အလွယ်တကူရှာဖွေပြီးတော့ဝယ်ယူလို့ရမှာဖြစ်တဲ့အတွက်ကိုတော်တော်လေးအဆင်ပြေတာဖြစ်ပါတယ်ဒီဘရိတ်ဘက်ကိုလက်ရှိအသုံးပြုသလောက်ဆိုလို့ရှိရင်ဒီဘရိတ်ဘက်ကိုအသုံးပြုထားတဲ့အခါမှာအမှုန်ထွက်အားလည်းတော်တော်လေးနည်းတယ်စူညံမှုကလည်းတော်တော်လေးနည်းပါတယ်ဒါအပြင်ကုန်ကျစရိတ်ကလည်းတော်တော်လေးသက်သာပါတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့ဒီဘရိတ်ဘက်ကိုစမ်းပြီးတော့အသုံးပြုစေချင်တာဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓဖြစ်မျှဝေပေးခဲ့တာကတော့ကားရဲ့ brake စနစ်ရဲ့ jet brake ဘက်အကြောင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ